မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်ကျေးဇူးတော်ကြောင့်2024ခုနှစ်အောက်တိုဘာလ3ရက်နေ့သို့ရောက်ရှိလာပါပြီပို့ဆောင်တော်မူသောဘုရားသခင်ကိုကျေးဇူးတင်ပါတယ်ချစ်ရှိခွန်အားယူသောဓမ္မပရိသတ်အားလုံးကိုဖြတ်ရှင်ကောင်းချီးပေးပါစေနှုတ်ဘတ်တော်တို့ဆက်ကပ်ဆုတောင်းကြပါစို့အဖဖဘုရားရှင်ကျေးဇူးတင်ပါတယ်ချစ်ရှိသူအားလုံးကိုကောင်းချီးပေးပါတယ်နှုတ်ဘတ်တော်အဖြစ်တိဆောက်စရာဖြစ်စေပါနေ့ရက်စဉ်တိုင်းတမန်တရားကိုဆံငတ်ခင်မို့သောအသက်တာနဲ့နှုတ်ဘတ်တော်ကိုစင်ကြင်ခွန်အားယူခြင်းကြောင့်ထိုနှုတ်ဘတ်တော်အရှင်ထာဝရဘုရားထံတော်ပါမှကောင်းကြီးဖြာဖြာတက်ရောက်စေပါအခုလည်းကြောင့်ပြောရာချက်ကိုတော့ပြောခြင်းသာဖြစ်စေပါအခိယေရှုနာမအားဖြင့်ဆုတောင်းနဲ့ဝေငှပါရယ်ဖျားအာမင်ဖျားရှင်ရဲ့ကြီးစွာကိုချီးမွမ်းပါရယ်ကျွန်တော်တို့ဓမ္မရာဇဝင်ပထမဆောင်နဲ့ပတ်သက်ပြီးတော့တိတိနဲ့အချက်တွေကျွန်တော်နားထောင်နေပါရယ်အရောကျမ်းစာထဲမှာဒီဓမ္မရာဇဝင်ပထမဆောင်ဒုတိယဆောင်တတိယဆောင်သရုတ်ထဆောင်ရာဇဝင်ကျုပ်ပထမဆောင်ရာဇဝင်ကျုပ်ဒုတိယဆောင်ဒီကျမ်း6ကျမ်းကိုအခုကျွန်တော်ကြောက်ရင်ယုံကြည်ခြင်းနဲ့ချင်းသိန်းတော်ကဥဆောင်ပြီးပြုလုပ်တဲ့ပြိုင်ပွဲမှာဒါရေးနေတာလေဖြစ်ပါတယ်နော်ဒါကြောင့်ရေးသောသူအားလုံးကိုလည်းဖျက်ကောင်းကြီးပေးပါစေလို့ထပ်လောင်းပြီးဖော်ပြသလိုပေါ်ရွေးသိအောင်လေဒီအကြောင်းအရာကိုရှင်းပြခြင်းဖြစ်တယ်။ဒါကြောင့်ဒီဓမ္မရာဇဝင်ပထမဆောင်နဲ့ပတ်သက်ပြီးသိတဲ့အချက်တွေမှာကျွန်တော်မနီကအခြေခံအချက်ခွနှချက်ပြပြီးသွားပါပြီ။အဲမမိမယ်လို့ယုံကြည်ပါတယ်။ဒီကနေ့ကတော့ဒီဓမ္မရာဇဝင်ပထမဆောင်အခန်းကြီး1ကနေအခန်းကြီး31ထိရှိပါတယ်။အဲ့ဒီအခန်းကြီး1ကနေ31အတွင်းမှာခြုံငုံပြီးလေ့လာလိုက်ရင်အချက်6ချက်ရှိပါတယ်။အဲ့ဒီ6ချက်လေးကိုကျွန်တော်ဒီကနေ့ပြောသွားမှာဖြစ်တယ်။ကျွန်တော်မှီတော့ပြောသွားမှာဖြစ်တယ်။အဲ့တော့အခုကျွန်တော်ပြောမယ့်ခြုံငုံလိလာခြင်းကိုသင်ကနားထောင်လိုက်တာနဲ့ဓမ္မရာဇဝင်ပထမဆောင်ရဲ့အခန်းကြီး1ကနေအခန်းကြီး31အတွင်းမှာပါတဲ့အစိတ်ပိုင်းတွေကိုနားလည်သွားမှာဖြစ်ပါတယ်။ဒါကြောင့်ဒီကနေ့လိလာမှာခြုံငုံလိလာခြင်းဒီဓမ္မရာဇဝင်ပထမဆောင်အခန်းကြီး1ကနေအခန်းကြီး31ထိကိုခြုံငုံပြီးလိလာမှာဖြစ်တယ်။အဲ့တော့အဲ့မှာအချက်6ချက်နဲ့လိလာမှာနံပါတ်1ဘရောချက်ကဂျိဘရီအီလီယာနေပြီးရှမွေလကိုခေါင်းဆောင်ဖြစ်လွှဲပြောင်းပေးတာအဲ့တရားခန်းကြီး1အငယ်1ကနေတရားခန်းကြီး3အငယ်27ထိဖတ်ရင်ကျွန်တော်အဲ့မှာသတွေ့ရတယ်အဲ့တော့ဒီချမ်း3ချမ်းပေါ့တရားခန်းကြီး1နဲ့3ပေါ့ဒီအခန်း3ခန်းကိုဖတ်လိုက်ရင်ဒါဂျိဘရီအီလီယာနေရှမွေလကိုခေါင်းဆောင်ဖြစ်ပြောင်းလဲတယ်နော်လွှဲပြောင်းပေးတာပေါ့နော်အဲ့တော့ကျွန်တော်မင်းကနားထောင်ခဲ့ပါပြီဒီဓမ္မရာဇဝင်ပထမဆောင်မှာအဓိကအရေးကြီးတဲ့ main person 3ယောက်ရှိတယ်ရှမွေလနံပါတ်1နံပါတ်2ကရှောလုနံပါတ်3ကဒါဝိဖြစ်တယ်ဒီရှမွေလကတရားခန်းကြီးတဲ့အငယ်တက်မှာသူမွေးတော့မမွေးသေးဘူးသူ့မိဟာနာအဲ့တော့မြုံလုံးပဲရှိသေးတယ်ယာမမျိုးကနေဒီရှီလောမျိုးမှာလာလာပြီးတော့ဆုတောင်းတဲ့အမျိုးသမီးနောက်ဆုံးသူနှလုံးသားနဲ့တောင်းချပြီးဆုတောင်းတဲ့အခါမှာဘုရားသခင်ကသူ့ကိုခလီပေးလိုက်တယ်။အော်ဒီခလီကိုမရခင်ကတည်းကသူကဗိမာန်တော်ကိုလာပေးပါမယ်လို့ယေဘရိအီလီကိုသူကချုပ်ပြီးခရီးပေးပြီးသား။ဘုရားသခင်ကလည်းခရီးပေးပြီးသား။အဲ့ဒါတွေကတိရခန်းကြီးတက်တခန်းလုံးဖတ်ရင်ကျွန်တော်တွေ့ရမှာ။နောက်တိရခန်းကြီးနှစ်ကိုဖတ်လိုက်တာနဲ့သူငယ်ရှမွေလာဒီဗိမာန်တော်ကိုယောက်လာပြီ။အဲ့ဒီရှမွေလာဗိမာန်တော်ကိုယောက်လာတဲ့အချိန်မှာဒီဂျိဘရီအီလီသားနှစ်ယောက်ကသူတို့လေဂျိဘရိုဟိတ်ပြူတွေပေါ့ဒါပေမဲ့သူတို့မတရားမှုတွေများတယ်အဓမ္မတွေများတယ်ဒါပေမဲ့ဒီသူငယ်ရှမွေလာကတော့နားထောင်မှုနဲ့ဓမ္မဘွဲ့မှာသူကမွေ့လျော်တဲ့အခါဘုရားသခင်ရှေ့လူတို့ရှေ့မှာသူကမျက်နှာပွက်သားဒါဓမ္မရာဇဝင်ပထမဆုံးခန်းကြီးနှစ်သူမိဘတွေကလည်းရှမွေလာကိုလာလာကြည့်တယ်အင်ဂျီကလေးတွေလာလာပုတ်ပေးတယ်အဲ့တော့အစင်တိုင်းဒီရှီလောမျိုးမှာရှမွေလာကြီးထွားလာတယ်အဲ့ဒီမှာဓမ္မရာဇဝင်ပထမဆုံးခန်းကြီး3လင်းရောက်သွားတော့ကျွန်တော်ဒီရှမွေလညအိတ်တဲ့ချိန်ထရဖျားစကားလာပြောတာတကယ်တော့ဖျားခင်ပြောမှမသိဘူးဂျဘရီအီလီသူ့ကိုခေါ်တယ်ပဲထင်တယ်ရှမွေလရှမွေလဆိုအဲ့မှာအီလီကိုသူက3ချိန်လောက်သွားမီးတော့အီလီအဲ့မှာသဘောပေါက်သွားတယ်သူခေါ်တော့မဟုတ်တော့ထရဖျားသူ့စကားပြောတာပဲကျောင်းဘလူရေးထားလဲဆိုဒီဓမ္မရာဇဝင်ပထမဆုံးအခန်းကြီး3ငယ်တက်မှာပေါ့နော်သူငယ်ရှမွေလာအီလီရှိမှထာဝရဘုရားမှုတော်ဆောင်ရွက်တယ်ထိုကာလ၌ထာဝရဘုရား၏နှုတ်ဘတော်သည်နေပါ၏ထင်ရှားသောယူပါယုံမရှိနှုတ်ဘတော်နေပါ၏ထင်ရှားသောယူပါယုံမရှိဆိုတော့ဘုရားကအဲ့လိုလူကိုတိုက်ရိုက်စကားပြောတာသိပ်မရှိသေးဘူးအဲ့ဒီမှာဒီကလေးလေးကိုစကားပြောတာအဲ့ဒါတိရအခန်းကြီး3ပဲအဲ့ဒီမှာပဲရှမွေလာကလည်းဘုရားကပြောတဲ့စကားကိုနားထောင်ပြီးတော့
အဲ့မှာဖျက်ခဲ့ရဒီရေရဲအီလီသားနှစ်ယောက်ကိုဘယ်လိုဖျက်စီးမလဲဘယ်လိုစီရင်မလဲအီလီလည်းဘယ်လိုသေရမလဲအီလီတို့မိသားစုတင်းကိုကြားတဲ့သူတိုင်းနားခါလိမ့်မယ်ဒီကိစ္စတွေကိုပြောတာအဓမ္မရဆိုပထမဆုံးခန်းကြီး3ပါဟောဒီရောက်ကြည့်ခြင်းအပြင်ဘုရားသခင်ရှေ့မှာဒီရေရဲအီလီကနေရှမွေလရှိခေါင်းဆောင်မှုလွှဲပြောင်းခြင်းอ่ะဓမ္မရဆိုပထမဆုံးအခန်းကြီး3ပါကလေးကဒါခေါင်းဆောင်မှုကလွှဲပြောင်းလိုက်လူရှိမှလားယေဘရိအီလီယယေဘရိလို့ပြောတာဒါပေမဲ့ဖျားသခင်ရှိမှဖျားသက်ကိုသူ့အသိမှမပြုတော့ဘူးဒါကြောင့်ဒီဟာလေးကရေးချီးတယ်ဒါကအီလီယနေမှရှမွေလကိုခေါင်းဆောင်မှုလွှဲပြောင်းတယ်ဆိုတာကိုပြောတာဘသူကပြောင်းပေးတာဖျားသခင်ကပြောင်းပေးတာအီလီယတမူးမထားတဲ့အခါမှာသူ့ကိုယ်စားဘသူကရသွားတာရှမွေလရသွားတာအီလီကိုယ်စားရှမွေလဝင်သွားတာဒါလေးတော်တော်လေးတော့အောင်းစရာကောင်းယေဘရီအီလီရှိမှမျက်စိအောက်တင်ကြီးတဲ့ကလေးလေးကယေဘရီအီလီရဲ့တာဝန်ကြီးကိုပြန်ထမ်းဆောင်ရဒါဘယ်သူကလုပ်တာလဲဖျားသခင်ကလုပ်တာအော်ဒီနေရာတွေကိုချိန်ချင်းအဖြစ်ကျွန်တော်ရဲ့သက်တာမှာနော်ဖျားလုပ်ရင်ဖျားသခင်ပြုတ်ရင်ဘယ်သူမှစီတားလို့မရဘူးဆိုတော့တွေ့ရတယ်နော်ဒါကြောင့်အီလီကနေယေဘရိုဟိတာဝန်နော်ယေဘရိတာဝန်ဆိုတာထက်ခေါင်းဆောင်မှုနဲ့သက်ဆိုင်တဲ့တာဝန်ကိုရှမွေလကိုလွှဲပြောင်းပေးလိုက်တာတိရခန်းကြီး1အငယ်1ကနေခန်းကြီး3အငယ်27ထိဖိုက်ကျော်မှာသွားပြီးတွေ့ရမှာဖြစ်တယ်။ဒါကြောင့်အီလီကနေတာဝန်အလိုသွားပြောင်းပေးလိုက်တာမဟုတ်ဘုရားသခင်ကလွှဲပြောင်းပေးတာ။အီလီကတော့သူ့နေရာကိုတောင်းတောင်းမပေးဘူးဗျ။အီလီကယေဘရိအီလီကသူ့ရဲ့နေရာကိုတောင်းတော့သူကသူ့သားနေရာကိုပဲပေးချင်တာဟော့ပနိနဲ့ဖိနဟ။ဒါပေမဲ့သားနေရာကလည်းစိုးတယ်ဆိုဒုစရီလို့တာကြောင့်ဒီစစ်ပွဲတပွဲတည်းမှာသူတို့တောင်လုံးသိသွားအော်ဒီယောကြည့်ခြင်းအဖြစ်အီလီရဲ့တာဝန်ကိုသားနှစ်ယောက်ထမ်းဆောင်ခွင့်မရဘူးရှမွေလထမ်းဆောင်ခွင့်ရတယ်။ဘာကြောင့်လဲဆိုတော့ဒီတာဝန်တွေအားလုံးကိုနိုင်နင်းတဲ့ခွန်အားရှမွေလကိုဖေကပေးထားတယ်။တောင်းအီလီကနေပြီးရှမွေလရှိဟန်ဒိုဗာလုပ်လိုက်တာခေါင်းဆောင်မှုလွှဲပြောင်းတာတိရခန်းကြီးတိငယ်တိကနေခန်းကြီးသုံးငယ်27ဒီဖိုင်အမှချလို့သွားပြီးတွေ့ရမှာဖြစ်တယ်။ကဲနံပါတ်1ဒုတိယချက်ဒုတိယချက်ကတော့နံပါတ်1ကဣသရေလတို့ရဲ့ခေါင်းဆောင်တဲ့အဖြစ်ရှမွေလကိုအတိမတ်ပြုခြင်းဣသရေလလူမျိုးတွေကဒါတိရခန်းကြီးသုံးเนาะကျွန်တော်တိရခန်းကြီးသုံးเนาะကျွန်တော်အငယ်19ကနေပြီးတော့เนาะ29မဟုတ်เนาะတိရခန်းကြီး3အငယ်19ကနေပြီးတော့မှအငယ်27ထိဖိုက်ရင်နော်တိရ3 19ကနေ27ထိကျွန်တော်ဖတ်လိုက်ရင်ဒီဣသရေလလူမျိုးတွေကရှမွေလကိုခေါင်းဆောင်အဖြစ်အသိမှတ်ပြုလိုက်တာခုနကတော့ဟန်ဒိုဗာလုပ်လိုက်တယ်အီလီကနေရှမွေလထံဘသူကလုပ်ပေးတာဖျားသခင်ကလုပ်ပေးလိုက်တာအခုကတော့ခေါင်းဆောင်တစ်ဖြစ်သွားတဲ့ရှမွေလပရိုဖက်ကြီးကိုဣသရေလကဘာလုပ်လဲအတိမတ်ပြုတ်လိုက်တာသူတို့အတိမတ်ပြုတ်လိုက်တာအဲ့တော့ဒီနေ့ဖတ်ပြမယ်တိရခန်းကြီး3အငယ်27ပါเนาะအဲ့တော့ဒီနေ့ဖတ်ပြခြင်း ਨੇ เนาะအငယ်27ပါเนาะ20ရနေစဖတ်ခြင်း ਨੇ เนาะသူဒီတော်ဖျားကြီး prophet sit ဖြစ်ကြောင်းကိုဣသရေလမျိုးသားပေါင်းတို့ဒီတံမြို့မှာဆက်ပြီးဘေရရှိဘမြို့တိုင်အောင်သိတယ်အဲ့တော့ရှမွေလစစ်မှန်တဲ့ prophet ဆိုတာကိုတံမြို့ကနေဘေရရှိဘမြို့ထိသူတို့သိတယ်အဲ့300ခန်းကြီးတိရခန်းကြီး3အငယ်19ကနေ27မှာเนาะပြီးတော့ဒီအငယ်27မှာเนาะသောရပြာသည်ရှီတော်မျိုး၌အထက်ထက်ထင်ရှားတော်မူ၍သောရပြာ၏နှုတ်ကပတ်တော်အဖြစ်ရှမွေလအပြာရိတ်ပြီးတော်မူ၏ရှမွေလဇကားသည်ဣသရေလတက်အမျိုးတလျှောက်လုံးမှနှံ့ပြား၏အဲ့တော့ဒီယောက်ျားချင်းအဖြစ်ခေါင်းဆောင်အစ်ကိုဘုရားသခင်ကလုံးဝဣသရေလအသိမှတ်ပြုဖို့လုပ်ပေးလိုက်ရှမွေလဇကားဣသရေလတနိုင်ငံလုံးမှနှံ့ပြားသွားတယ်ယေဘရိအီလီဇကားတော့မနှံ့ပြားခဲ့ဘူးယေဘရိအီလီကရှမွေလထက်အသက်အများကြီးတယ်ဝါရင်ပုဂ္ဂိုလ်ကြီးအတွေ့အကြုံတွေလောက်သက်တွေလည်းအများကြီးရှိတယ်။ဒါပေမဲ့အီလီရဲ့စကားမပြောင်း။ဘာလို့လဲဆိုတော့အီလီကသူ့အိမ်မှာဒုစရိုက်ရှိတာ။သူ့သားနှစ်ယောက်ကောင်းမဆုံးမခဲ့ဘူး။သူ့ကိုယ်တိုင်မှာလည်းဒီဒုစရိုက်ကိုသူကလက်ခံထားလို့ဖြစ်သွားတယ်။ဒါကြောင့်သူ့စကားကမပြောင်း။
ဒါပေမဲ့နောက်တက်လာတဲ့ရှမွေလစကားပြန်သွားအဲ့ဒါတရားခန်းကြီးသုံးငွေ19ကနေ21ထိပိုင်းကျော်အမှတွေ့ရမယ်အဲ့ဒါခေါင်းဆောင်တက်ရှမွေလကိုဣသရီးကအတိမပြုပြီးသူ့စကားတက်နိုင်ငံလုံးပြန်သွားဘာကြောင့်လဲဆိုတော့ရှမွေလလူရွေးတဲ့ခေါင်းဆောင်မို့ဖယားသခင်ရွေးတဲ့ခေါင်းဆောင်အောင်းစင်ဒါကျွန်တော်ဓမ္မကျမ်းမှာလည်းသွားဖတ်ကြည့်ပါနော်ဓမ္မကျမ်းမှာလည်းနော်အခုဒီမှာတော့ကျမ်းကျော် error ဖြစ်လို့နော်တရားခန်းကြီး319 29ကနေမဟုတ်နော် 19 ကနေ21အဲ့တော့ဒီဓမ္မကျမ်းမှာလည်းဟာလားယုရရှကယုတ်နေရာမှာပေါ့နော်ယုရရှကယုတ်နေရာမှာတပည့်တော်တွေကယူလိုက်တာမတိဆိုတဲ့သူယူလိုက်တာကလူယူတာဒါကြောင့်မတိဆိုတဲ့တိုင်သူ့ဘာမှမသိဘူးဒါပေမဲ့ယူရက်ချက်ကရုပ်ရဲ့အစာတို့ယူလိုက်တာကဘသူ့ကိုယူလိုက်တာလဲဆိုတော့ဖျားသခင်ကယူတာပေါလုကိုယူလိုက်တာတော့ပေါလုကိုဖျားသခင်ယူတဲ့ကြောင့်ပေါလုစကားနေရာနှံ့ပြတယ်ယူရက်ချက်ကရုပ်ကိုစားယူတဲ့မတိဆိုတဲ့သူရဲ့စကားကဘသူ့ကမသိအခုလဲကြည့်ကြည့်ရှမွေလစကားနေရာနှံ့ပြဘာကြောင့်လဲဆိုဖျားယူလိုက်တော်ဒီနေ့အရေးကြီးတယ်ကောင်းဆောင်မှုအားလုံးဟာဘုရားသခင်ယူရမှာဘုရားခင်ရဲ့ဗိသိက်ခြင်း anointing anointed ရှမွေလတကယ်ဗိသိက်ခြင်းရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဒါတော့ယေဘုရေလိယာနဲ့ရှမွေလကိုကောင်းဆောင်တဲ့ဖြစ် handover လုပ်တယ်။ကောင်းဆောင်တဲ့ရှမွေလကိုအတိမပြုပြီးသူ့စကားကြီးကတနိုင်ငံလုံးပြန်နံသွားတယ်။အဲ့ဒါတရားခန်းကြီး3:19-21 ကဲနံပါတ်3နံပါတ်3တတိယချက်ကရှမွေလဤတရားစီရင်ခြင်းများနှင့်ရရှိလာသောအောင်ပွဲများဒါရှမွေလရဲ့တရားစီရင်ခြင်းနေအဲ့ဒါဖတ်ချင်တရားခန်းကြီး၄အငယ်၁ကနေအခန်းကြီး9ငယ်18ဒီဖိုင်ကျွန်တော်မှတွေ့ရတရားခန်းကြီး၄ဆိုတော့ပါလေဆိုတော့ဣသရီးယဘရိညင်သစ်တာတာမီအိုက်ယေဘရောယီအီလီသာဟော့ဖနီနာဖိနာဟာလည်းပါတယ်ဖိလစ်စတိန်တွေကိုသွားတိုက်တာသူတို့ရှုံးတယ်အဲမှာဘရိညင်သစ်တာကြီးပါဖိလစ်စတိန်တွေဖိလစ်တီလူမျိုးတွေရှိပါသွားအဲ့ဒီရုံကြတော့ယေဘရီအီလီယာသူဒီရှီလောမျိုးဗိမာန်တော်ရှေ့မှာသူထိုင်နေတာကလထိုင်နေသူဇက်ကျိုးသေးတယ်သူသားနှစ်ယောက်လည်းစပွဲမှာသေးတယ်အဲ့ဒီရုံကြတော့သူသားအငယ်ဖိနဟရဲ့မိမကိုဝင်သေးသူလည်းချက်ချင်းကလေးမွေးပြီးခါကုန်းပြီးတော့ကလေးမွေးတယ်အဲ့ကလေးကိုအိခဘုတ်လို့နာမည်ပေးလိုက်အိခဘုတ်ဆိုတာဣသရေလလူမျိုးတွေမှာဘုံချက်တည်းပျောက်ပြီးလို့အဓိပ္ပာယ်ရအဲ့တော့တရားခန်းကြီးလေးတစ်ခန်းလုံးဖိုင်တွေ့ရတယ်အဲ့ရနေမှာတရားခန်းကြီး9တရားခန်းကြီး6အဲ့ဒါတွေကဘာတွေလဲဆိုတော့ဒီဖိလစ်စတိန်တွေကဒီဘရင်ဂျင်သစ်တာကြီးကိုသူတို့ယူသွားတယ်သူတို့သိတယ်ဒီဘရင်ဂျင်သစ်တာတကူရှိတယ်ဆိုတော့သူသိတယ်။ဟောဣသရီလလူမျိုးတွေဒီဘရင်ဂျင်သစ်တာထန်ထန်ပြီးတော့ယေဘရိတွေထန်ပြီးဆစ်လာတိုင်းသူတို့နိုင်တာဒီတကာပဲဣသရီတွေကရှုံးခဲ့ဘူးလား။အရင်တော့သူတို့ဖိလစ်တီလူမျိုးတွေကိုနိုင်နေကြ။ဘာလို့ရှုံးသွားလဲဆိုတော့ဣသရီတွေမှာဒုတိယဒုစရိုက်ရှိနေလို့သူတို့ဆစ်ရှုံးတာဒုစရိုက်ကြောင့်ဖះသူတို့နဲ့တူအလုံးမလုပ်တော့။အော်ဒီရောက်ချင်းချင်းပဲဘာသွားတွေ့ရလဲဆိုတော့အသက်တာမှာအိမ်မှာမိမိရဲ့နှလုံးသားမှာဒုစရိုက်ရှိနေရင်ဖះကအလုံးမလုပ်ဘူးဆိုတော့တွေ့ရတယ်။အဲ့တော့ရေးချင်းတယ်ဒါကျွန်တော်တို့ဒုစရိုက်ကိုအထူးဖယ်ရှားဖះကမကြိုက်တာအထူးဖယ်ရှားအခုလေသူတို့တွားပြီးတော့တိုက်တဲ့အခါဒီပရိညာသစ်တာကြီးပါသွားတော့ is the ability လူမျိုးတွေကလည်းသစ်တာကြီးကိုထားပြီးတော့သူတို့ရောက်နေရရမဟာဒီသစ်တာနဲ့ငါတို့တခြားလူမျိုးတွေပြန်တိုက်မယ်နိုင်ပါပဲလို့ထင်တာသူတို့အဲ့ပရိညာသစ်တာရဲ့အရှင်ထောက်ရဖြောက်တော့မယုံဘူးပြမယုံတဲ့ကြောင့်အဲ့သစ်တာကဘာမှသူတို့သက်သေမထူတော့ဟောဒီကနေ့အံ့ဩစရာကောင်းတယ်ဖခင်ယုံတဲ့သူအံ့ဩပဲသက်သေထူတယ်မယုံတဲ့သူသက်သေမထူဒါကြောင့်ဒီပရိညာသစ်တာကိုဖိလိတိလူမျိုးတွေကတည်သွားတယ်သူတို့ရဲ့နေရာအမျိုးနာမှာထားတယ်ထားတဲ့နေရာတိုင်းသူတို့ပြဿနာတက်တယ်အနာတွေပေါက်တယ်ဒါမျိုးမျိုးပြဿနာတွေရှိတယ်နောက်ဆုံးသူတို့ကဘာဖြစ်လဲဣသရီတွေအောင်ပြန်ပြောတယ်လာယူပါလို့ပြန်ပြောရတယ်နောက်ဆုံးမှာအဲ့ဣသရီတွေကသွားပြန်ယူတယ်အဲ့ဒါဒီလေးအခန်းကြီး sorry တိရအခန်းကြီးလေးအခန်းကြီး9အဲ့နှကောင်ဖိုင်အဲ sorry တိရအခန်းကြီးလေးမှာခုနစစ်ပွဲကြောင့်ဣသရီတွေကဒီဘရင်ဂျင်သစ်တာကိုရှုံးပြီးဖိလစ်တီတွေကိုပေးလိုက်ရတယ်။တိရခန်းကြီး9မှာဖိလစ်တီတွေကဒီဘရင်ဂျင်သစ်တာကိုသူတို့ရဲ့မြို့တွေယူသွားတဲ့အခါသူတို့မြို့တွေမှာဒီဘရင်ဂျင်သစ်တာထားတဲ့အခါသူတို့ကိုးကွယ်တဲ့အရာတွေတောင်မှဘရင်ဂျင်သစ်တာရှေ့မှာပြိုလဲကုန်တယ်။အဲလောက်တောင်ဘရင်ဂျင်သစ်တာပါဝါကြီးတယ်။ဘုရားသခင်ကိန်းကောင်းတော့။ဒါပေမဲ့သူတို့နဲ့သူတို့ဘုရားအလုံးလုံးတော့သူတို့မယုံတဲ့ကြောင့်အဲ့တရားခန်းကြီး9တော့ခန်းကြီး6ကိုဖတ်ရင်အဲ့တချို့မြို့တွေမှာဆိုမြင်းတရိုက်နာတွေပေါက်အနာတွေပေါက်နောက်ဗတ်ရှိမက်ဆိုတဲ့မြို့မှာဒီတစ်တာကိုသူတို့ဖွင့်ကြည့်လိုက်ရှေ့ပြီးတော့ဟာလာဖွင့်ကြည့်လိုက်တဲ့ကလူ80နဲ့လူ9000ဖျားသခင်ကသူတို့ကိုဒဏ်ခတ်ဒီဘရင်ဂျင်တစ်တာမတို့အောင်မထိအောင်မကန်ရအောင်မကြည့်အောင်အ
era udah orang mesti usut tua lalu ada, lu orang sana ngadang dah kakak, era itu empat centi akan ini cakup pay ada tuyal, nasib di pelir itu miorika, di tetap lah biro, mana juga baru biore kama, aima amin ada sura dua, tu aima, tuh telah bi, aitu aima, hala, no di bringin tetap tarika, nene selono ait bringin tetap biya. Cibiro, kaum cipir. Aku beri nanti dah makai kaum ni pihak. Amin ada ikut kaum cipir. Atau pilih di Lumiorisha ni beri nanti dah jangan tanya lah. Atau yang kan ini kena gua pan cutu ya. Aku mah tau show pada ini di negeri Filistin ni ya Israel lah tadi. Aku cuma semuila ni itu ialah Lumiorisha. Palu tu leh so. No dah pasca ni so ini dah. Tiap kan ini kena tekan gua pan tu ya. Nuzul tu ni tekan gua jipu zawi. Aci je suka. Terus type ulah le pilih diri u, kau ni kan ni pihak yang mudi ni cha, emah pilih diri tadi aku ubi lewi Israel ni apa yang tak type dekah apa yang naik orang, orang semua ni letak apa yang naik, tapi orang semua ni lah idea si ini ni jadi tu orang buat macam apa, era percaya dia akan ni li, angin dia kan ni, dia akan ni kone angin sekone di find dia, kalau ni sekuna jemari ini tanding orang tuan sungir, terus ni dia ni, di sini dia letak macam apa orang, aku semua ni letak jaro. Nah ini dia terus latai dia dulu, pihak mudi ini CMB terus pihak top tiga, terus top tiga. Ada semula ya ambui di, ambui. Tanam tu, kerana li, nama li orang balai so semula thama solu thado luai pihon ye solu bayam cila aje. Enak dia akan ni se, angin tegan dia akan ni sana angin nasengah di panjang ramah tu ya. Any cima Israel ni ka pihak yang siu tau ni, ah cenderu tiada tu jinnya nabi bi, prophet nabi bi, cenderu banyak piba, any cima we pihak yang ka banyak sih, betul pilih dah, so cenderu alam tiri, semuila silang bayi bi, solu banyak sih pilih, pi idea kan ini sih ma, tegero semuila ma de tanya awsi, jualan ya biya so ni awsi. Eri nengau gu, pokok kah ini agama tu pih semuila lu terus, tama ampu mampu, ada malah orang lain dekah Israel ya semuila orang latai, semuila ni semuila orang dekah pemasua, pokok dek, tapi semuila ya tanya agama pemasua mau pokok dek jauh ceru tu mungkin nama kanai gu, tapi orang langsung semuila le tu tanya agu pelai ya, pelai solu, pengen sih begitu dia. Tapi ya kan ini seko jono pan tu ya, tapi ya kan ini kule ya gua. Ari solu sorry kalau tu taman lu, tu biaya main lu mewa. Tuh tu pi nama kisah lu kor. Tu biaya mepiau lu tu mea lai sya. Aje mami pihak ke semula objor, mea yang lu dia objor lalik. Aje si si tahu nama mama tu mepiau lu lai sya. Era tu Israel ye, biaya me. Aje mami solu a lai sya ini, matu itu tu biaya mu solu tu beri objor. Aje yo mami mea ni tu so si er. Aiy, mienya tu, ceru tu ame, aiy ceru mienya juga tu hilang mienya. Aiy ceru ame solu ala tu, mampu sana mienya ambau. Tuk ceru ambil orang, ngau tempat cii ala, cii mienya. Aiy ngau ina jam pih bot, di dua minggu tu ya lah bot. Aiy ngau ni so solu ala semula ubi je no. Aiy tempat lika, aiy mila bir. Aiy ame semula ambil orang, mienya juga ala syara malah hot deh. Okay, ala so ini mien negar orang, mien mienya ubi aiy matu ini bir. Mereka Israel ini sembuh juga. Hai, mah solu orang orang. Era percaya tiada kan ini kau tekanan pun dia. Aku jauh jauh ada naik tahun lah ini. Biar percaya lah. Eri time dia lagi. Jadi dua le, air time ni lagi. Tapi jauh di tiada kan ini kau mah solu orang tu begini cepu dua. Pihak ke ye agensi, no? Pihak ke ye agensi orang orang itu kau. Mereka belum layak lah. Nasib tu begini cepu orang. Enam lebi yo semula, tiga kan ini tersel ya go, solu silau mi kaum mama, begitu biru, suktau biru, ini asa solu banyak sabit. Ayah ni mah solu le, bayi bebiobo, no tu le, tu ye lu sahmu lidi le, cuci siapa le, eri mah tu, ala, tiga kan ini tersel mah tu, sabiro banyak sih silau begitu kan le, tiga kan ini sete sene doma, no. Di ini dalam muri la anai cene amu bayang nah mensa, eri bayang solu atau tak dekah nine or, tak solu ye, lusa mudi de. Ara pace ti akan ni sekarang ni, akan ni seneti tu apa ye, semula ni mah solu bayang pih silam bayi baby solu bayang pih, pertama uzo tak dekah tak boleh u, ayam tu yalle, amu bayang nah gudu tak dekah nine or.
ဒါနံပါတ်၄ဖြစ်တယ်ကဲဒီမှာ၅ဒါမှ၅တော့ဘာလဲဆိုရှောလူမင်းအုပ်ဆိုးခြင်းကာလ၌အစပိုင်းအောင်မြင်ခြင်းနဲ့နောက်ပိုင်းကြရှုံးခြင်းများရှောလူဗြဟ္မာမိုင်းမှာသူအုပ်ဆိုးတဲ့အချိန်မှာအောင်မြင်တယ်ဒါပေမဲ့နောက်ပိုင်းနားမထောင်တော့သူကြရှုံးတယ်အဲ့ဒါဖတ်ခြင်း၁ရာခိုင်နှုန်း73အငယ်၁ကနေ၁ရာခိုင်နှုန်း75အငယ်၉ဒီပိုင်းတွေ့ရသူဗြဟ္မာမိုင်းကတော့ဟုတ်တယ်လို့ပဲသူနားထောင်ဒါပေမဲ့နောက်ပိုင်းကြတော့သူနားမထောင်ဘူးသူကြိုက်တယ်လို့ဟာလားဟိုသူဆုံးဖြတ်ချက်တွေနဲ့သူစိတ်ကူးစိတ်သားနေနဲ့သူလှုပ်အောင်မြင်မှုတွေတော့ဗမာပိုင်းရှိပေမဲ့စိတ်ကူးစိတ်သားသူဆုံးဖြတ်ချက်နားမထောင်ခြင်းနေနဲ့လှုပ်တဲ့ကကြရှုံးတယ်နောက်ဆုံးအဲ့ဒီတရားခန်းကြီး73 74 75မှာကျွန်တော်တို့ဖတ်ရင်တရား73 74မှာဆိုရင်သူတချို့တော့တိုက်တဲ့အရာတွေရှိတယ်ဒါပေမဲ့လည်းအဲ့ဒီမှာသူရဲ့စိတ်ခံစားချက်တွေနဲ့သူလှုပ်ဆောင်မှုတွေလည်းရှိတယ်အဲ့ဒါတွေကိုတရားခန်းကြီး73 74မှာဖတ်ရင်တွေ့ရပါသူစိတ်ထင်တဲ့အတိုင်းလုပ်တာနောက်ဆုံးတရားခန်းကြီး15ကျတော့အာမလတ်လူမျိုးတွေသွားတိုက်ခိုင်းတဲ့အခါဘုရားသခင်အကုန်ရှင်းလို့ပြောပြီးသားအဲ့တော့မရှင်းမဲအာမလတ်ဘရင်အာဂတ်ကိုပါယူလာတယ်စီယူထောပတ်တွေယူလာတယ်အဲ့မှာဘုရားသခင်ရှမွေးလောက်တခါတည်းသွားပြောခိုင်းတယ်ဒီနေ့ကဆက်လျှော့လူငါရှင်းမှနန်းကြသွားပြီအဲ့တရားခန်းကြီး15ပဲအငယ်6အထိဖတ်ရမှတွေ့ရတော်ရောက်ကြည့်ကြမယ်ဒီကနေ့ကျွန်တော်တို့အချက်6ချက်မှာကျွန်တော်9ချက်ဘာညာဆိုပထမဆုံးအခန်းကြီး1ကနေအခန်းကြီး31ထိရှိတယ်။အဲဒီမှာအခန်းကြီး1ကနေကျတော့အခန်းကြီး15ထိပြောသွားတာဖြစ်တယ်။နတ်ဘာညာနေကြရင်အခန်းကြီး16ကနေအခန်းကြီး31ထိပေါ်ပြထားတာဒီလိုမျိုးအချက်ကလေးတွေနဲ့ကျွန်တော်ပြောသွားမှာဖြစ်တယ်။အဲဒီခြုံငုံပြီးပြောရတဲ့ရောက်တဲ့နားထောင်ပြီးရေးရင်ပုံနာလေသွားလိမ့်မယ်။တချို့လည်းရေးပြီးသားဆိုပုံမှတ်မိသွားမှာ။တချို့လည်းစမ်းစာကူးရေးမပြိုင်ပေမဲ့ဒီတိုင်းနားထောင်တဲ့အခါကျန်တဲ့ဓမ္မရောင်စဉ်ပထမဆောင်ပိုးပြီးထင်တာမြင်တာမြင်သွားရမယ်လို့ယုံကြည်တယ်။ဒါကြောင့်ဒီဓမ္မရောင်စဉ်ပထမဆောင်အတိလာတဲ့သူများဖျက်ကောင်းကြီးပြပါစေလို့လည်းဖော်ပြလိုတယ်။ဟောဒီအကြောင်းအရာကြီးတစ်ခုလုံးမှာအနစ်ချုပ်စင်ကျင်စရာကရှမွေလာဆိုတာအမြုံနဲ့မြုံနဲ့အမျိုးသမီးဖိုက်ကလာတာပါ။သူကကြီးကြီးမားမားထင်ထင်ပေါ်ပေါ်ကြီးတော့မဟုတ်ပါဘူး။ဒါပေမဲ့ဒီကလေးလေးမှာအလွန်ထူးခြားတာနားထောင်ခြင်းရှိတယ်။သူအသက်တာဖျားနှစ်သက်တဲ့အသက်တာနဲ့သူအသက်ရှင်တာ။အဲ့ဒီအချက်တွေနဲ့ तू ကဒီဓမ္မရောင်စဉ်ပထမဆောင်မှာထူးခြားတဲ့ပုံပုံတွေမှ तू ပါလာ तू သွားနေတဲ့ယေဘရိအီလီရဲ့သားတွေနားမထောင်အီလီကိုယ်တိုင်ကသားတွေကိုအကောင်းဆုံးမောက် तू စီလောင်းဘိသိမ့်ပေးတဲ့ရှောလူဆိုတာလည်းနားမထောင်အဲ့တော့ကျွန်တော်ကိုလေးလာလိုက်တဲ့အားလုံးမှာတကယ်ထူးထူးခြားခြားနားထောင်နေတဲ့ပုံပုံကဘယ်သူလဲရှမွေလာပဲတောင်းလဲရှမွေလာစကားအစ္စရိတတ်နိုင်ငံလုံးပြန်ရှမွေလာတခုံးပြောရင်အကုန်လက်ခံတယ်တောင်းလဲဆိုတော့ तू ကဘုရားစကားကိုလက်ခံတော့သူ့စကားကိုလူတွေကပြန်လက်ခံတယ်ဟောဒီနေ့ဘာသောတွေ့ရလဲဆိုတော့သင်ရဘုရားစကားကိုလက်ခံရင်သင်ဘုရားစကားကိုနားထောင်ရင်သင်ပြောတာတွေသင်မိသားစုနားထောင်ပါလိမ့်မယ်သင်ပြောတာသူတို့ကနားထောင်ပါလိမ့်မယ်ဘုရားနာမှာပုံချီပါစေနော်ဤကဘုရားစကားနားထောင်တော့သူ့စကားကိုတအိမ်လုံးနားထောင်ပြီးသင်မဖို့တတ်ပါလားလောတာဖျက်စကားနားမထောင်တဲ့အခါသူ့တမတ်နှစ်ယောက်သူ့သမီးနှစ်ယောက်နားမထောင်သူ့မိန်းမနားမထောင်လှဲ့ချတာစားတိုင်းဖြစ်သွားတော်ဒီကနေ့နားထောင်တဲ့အသက်တာနဲ့သွားပါတင်တို့နဲ့သူဖျက်ကအောပွဲအလုပ်လုပ်မှဖြစ်တယ်ကျန်တာသူရောက်ချင်းစီတိုင်းဖြတ်ရှက်သားပြီးကောင်းချီးပေးပါစီ God bless you all ကျွန်တော်ဒီကနေ့ကတော့ line အတော်လေးအခက်အခဲဖြစ်တဲ့တကြောင်အချိန်နှဲငယ်ရွှေ့မှုတွေနားလေပြေးဖို့ရန်တော့အထူးပဲမြတ်တာရက်ခံလို့တယ်ကျွန်တော်နှစ်ဖန်ကြရင်တော့ကျွန်တော်တောက်ချာနေမြန်မာစံတော်ချိန်ညနေ၄နာရီခွဲမှာကျွန်တော်ပြန်လေတွေ့ဆုံပါမယ်ချစ်တဲ့စိတ်နဲ့နေ့စဉ်ကြည့်ရှုခွန်အားယူတဲ့ဓမ္မပရိသတ်များချမ်းသာကြည်ကူးရည်နေတော့သူများမှာဆက်အားလုံးကိုဖြတ်ရှင်သားပြီးကောင်းချီးပေးပါစေညီသက်ချင်းရှိပါစေ God bless you all sit down ကောင်းချီးခံယူကြပါစို့ခမည်းတော်ဖခင်ရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ဖခင်ရဲ့ခြေဆုတော်ဒုက္ခဒုက္ခဘလို့ရှိပါစေကျွန်တော်ကိုလမ်းပြပို့ဆောင်တဲ့တရှောင်းညောင်ဖခင်ရဲ့ကွယ်ကဆောင်းမခြင်းသည်ကြည့်ရှုတဲ့ online ပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့တက္ကအမှန်ရဆိုပထမဆောင်ကိုတည်တည်ချာချာခံယူဆင်ခြင်ခြင်းအပြင်ရှမွေလာရဲ့တက်တာကဲ့သို့ကျွန်တော်တို့နားထောင်မှမိဟုဝန်ခံတော်သူတွေအတွက်ကိုတော်ဒီလေးသူတို့ရဲ့စကားကိုနားထောင်ခဲ့လူအပ်တာဖြစ်စီပေးခြင်းကိုတော်စကားကိုနားထောင်တော်သူအတွက်ကိုတော်အမြဲယက်တီမှာဖြစ်ကြောင်းတက်သိထူတဲ့ဂရိတော်ကောင်းကြီးသည်နားထောင်တဲ့သင်တို့အားလုံးပေါ်တက်ရောက်ခြင်းဒီကနေ့မွနေ့ကြောက်တဲ့မွနေ့ရှင်တိတိပေါ်သို့တော်ကောင်းမင်္ဂလာနဲ့ပလဲကြောက်တော်သူတိတိပေါ်သို့တော်ကောင်းဘုံတော်ဝင်စားတဲ့သူတွေရဲ့ချက်ရှိတဲ့မိသားစုတွေနဲ့တိတ်မှုရဖို့တော်တော်ကောင်းဒီကနေ့မွနေ့ကြောက်တဲ့ကိုတော်သမီးကြီးတို့ဆန်းဆန်းတော်ဝေဝေဆန်းနဲ့တကွမိသားစုပေါ်သို့တော်ကောင်းအထူးသဖြင့်အဖဖျားနာမည်မပြောပေမဲ့မွနေ့ရှင်တိတိပေါ်သို့တော်ကောင်းကြည့်ရှုနေတဲ့ online ပရိသတ်များ
ဘိဥပ္ပကြုံတွေ့နေတဲ့သူတွေဘိဥပ္ပကင်းဝေးခြင်းရည်ပေးတည်နေသောသူများထူထောင်ရေးလှုပ်ဆောင်နေတဲ့အငန္တာတီးတီးအတွက်ဘုရားရှင်လိုအပ်တာထောက်ပံ့ခြင်းစစ်ပွဲတွေရပ်တန့်ခြင်းမကောင်းမသိတဲ့အမှုရာလုံးစုံကွက်ကခြင်းဖះရဲ့လက်တော်ကွက်ကဆောက်မှခြင်းသည်မြန်မာပြည်နဲ့ကဘာကြီးပေါ်တို့၎င်းဆစ်ရှောင်နေတဲ့သူတွေဘေးဥပ္ပကင်းဝေးခြင်းနဲ့တကွလုံခြုံကွက်ကခြင်းဂရီတော်ကောင်းကြီးတို့သည်ချစ်ရှုတဲ့အွန်လိုင်းပရိသတ်များမြန်မာပြည်နဲ့ကဘာကြီးပေါ်တို့ယနေ့မှဆက်၍ကာလအစဉ်မြဲကောင်းကြီးဖြစ်ပြတက်ရောက်တည်ရှိနေပါစေသောအာမင်ကျေးဇူးတင်ပါတယ်ချစ်ရှုခွန်ယူတဲ့ဓမ္မပရိသတ်အားလုံးကိုဖြတ်ချက်ကောင်းကြီးပေးပါစေတင်သက်ချင်းရှိပါစေကျေးဇူးပြန်လေးတွေ့ဆုံကြပါစို့